င်္ဂလာပါမိသားစုများဒီနေ့ပေါ့နော်ကျမတို့အာဟာရဓာတ်တွေအလွန်မဲမပြည့်ဝတယ်ပေါ့နော်ရန်ကုန်ထမင်းပေါင်းလေးချက်စားမယ်နော်ဒီမှာဟင်းသီးဟင်းရွက်တွေအစုံပဲဖြစ်ပါတယ်နော်ကျမတို့ဒီဟင်းတပွဲထဲမှာအာဟာရဓာတ်တွေပြောပြနိုင်လောက်အောင်ကိုပေါ့နော်ပြည့်စုံတဲ့ဟင်းလျာလေးဖြစ်မှာပါနော်ကျမအကုန်လုံးဟင်းသီးဟင်းရွက်တွေအလုံးကိုစီချိုးထားတယ်ပဲပြားလေးတွေငုံဥလေးတွေပေါ့နော်စက်သားလေးလည်းပဲလှီထားပြီးပြီကျမစက်အသေးလေးလည်းပေါ့နော်ပြုတ်ထားပြီးပြီအဲ့ဒါလေးလည်းကျမထဲမှာဖြစ်တယ်နော်ပြီးရင်စက်သွန်ဖြူလေးနဲ့ကျမကြော်ပြီးမှာပေါ့နော်ဟင်းလေးတွေဒီနေ့ချက်စားကြမယ်အင်မတန်မှအာဟာရပြည့်ဝတဲ့ဟင်းလျာလေးပါနော်ကျမအခုချိန်မှာတော့စက်သွန်ဖြူလေးတွေကိုစီးတက်မယ်နော်စက်သွန်ဖြူလေးတွေကိုနည်းနည်းလေးရဲလာတဲ့အချိန်မှာဆိုရင်တော့ကျမစက်သားလေးပေါ့နော်လိုသလောက်လေးထည့်လိုက်မယ်စက်သားလေးတွေကတဖြည်းဖြည်းလေးနဲ့ပေါ့နော်စက်လာဖို့အတွက်ကျမရေလေးနဲ့ထည့်ပြီးတော့မှအဖုံးလေးခဏလေးဖုံထားလိုက်မယ်နော်စက်သားလေးတွေလုံးဝမတက်သွားခင်မှာပဲကျမပေါ့နော်နည်းနည်းလေးချက်တဲ့အခါနူးဖို့လိုတယ်မှုန်လေးတွေcarrot လေးတွေပေါ့နော်မုံလာဦးနီလေးတွေကျမပြစ်ထည့်မယ်ပြီးရခမပါဆက် sprout လေးတွေကိုလည်းကျမပြစ်ထည့်မယ်စက်သွန်နီလေးတွေပါ celery လို့ခေါ်ပါတယ်နော်အဲ့ဒါလေးကဒါကကြတော့ကျမတို့ငရုတ်ပွားသီးတွေဖြစ်တယ်ဒါပန်းမုံလာပေါ့နော်ခန်းချင်းသီးလေးလည်းကျမထည့်ထားတယ်ပေါ့နော်အရသာပေါ့နော်ချိုးချင်းလေးအရသာလေးကြိုက်လို့ပါနော်အဲ့ဒါလေးတွေကိုကျမတို့ရောမှုပြီးတက္ကလာမှာကျမတို့ဒီမှာပေါ့နော် oyster sauce လေးနည်းနည်းရဲ့ seasoning ပေါ့နော်အရသာလေးနဲ့ကျမနည်းနည်းလေးထည့်လိုက်မယ်နော်အဓိကဒီမှာတော့ကျမကဒီ sauce လေး2မျိုးပဲပေါ့နော်အနည်းငယ်စီထည့်ထားပါတယ်နော်အသီးတွေကနေပြီးတော့မှတဘာဝရတဲ့ပေါ့နော်အရသာကဒီမှာပါပြီးသားဖြစ်တယ်ဒါကြောင့်မလို့ကျမတို့အချိုမှုန့်တွေပေါ့နော်အရွက်မှုန့်တွေတီးတန့်လိုက်ထည့်စရာမလိုတော့ပါဘူးနော်အနံလေးအဖြစ်ပေါ့နော်ကျမစီစနေလေးနည်းနည်းထည့်ထားတယ်ပေါ့နော်အဲ့ဒါလေးနဲ့ဆိုရင်တော့အနံလေးလည်းမှုေးသွားပြီဖြစ်တယ်ပေါ့နော်ဒါလေးတွေကနည်းနည်းလေးနူးဖို့လိုပါတယ်နော်ကျမတို့ခဏလေးစောင့်မယ်ခဏလေးပေါ့နော်ဖုံးလေးကို10မိနစ်လောက်ပါပဲဖဏလေးဖုံးပြီးမှကျမတို့ပြန်ဖွင့်ပြီးမှနောက်ထပ်ကျမတို့စားခြင်းနဲ့ပဲပြားလေးတွေထပ်ထည့်မယ်ပြီးရင်ကျမတို့နောက်ထပ်ပေါ့နော်ဒါဆို broccoli လို့ခေါ်ရပေါ့နော်ပန်းမုံလာအစိမ်းပါကျန်းမာရေးအတွက်အင်မတန်မှကောင်းပါတယ်ဒါလေးတွေကခဏလေးပဲချက်ရပေါ့နော်အရွှေစိမ်းလေးလည်းခဏလေးပါပဲနှူပြီးဆိုရင်ကျမတို့ချလို့ရပြီဒါကြောင့်နောက်ဆုံးမှဒါလေးတွေထည့်ရခြင်းဖြစ်ပါတယ်နော်ပြီးရင်တော့ကျမကပေါ့နော်ကျမကြက်အသေးလေးတွေပါပေါ့နော်ကျမထည့်ထားပါတယ်ကျမတန်တွက်အားလို့ပါနော်ငုံလေးကတော့ပြုတ်ပြီးသားဖြစ်လို့ပေါ့နော်နောက်ဆုံးမှပဲကျမထည့်လိုက်တယ်အဲ့ဒါလေးတွေကိုကြိုတင်ပြီးမှပေါ့နော်ထပ်ပြီးတော့မှအရသာလေးတွေပေါ့နော်ရအောင်ကျမထပ်ပြီးမှပေါ့နော်ဆိုတော့အရသာမျိုးလေးပဲကျမနည်းနည်းလေးထပ်ပြီးမှပေါ့နော်ထည့်လိုက်မယ်နော်ရတာလေးတွေနည်းနည်းလေးရအောင်နေရနှံ့မှာပေါ့နော်နည်းနည်းလေးကျမဖြူပြီးတော့မှမှုေမယ်ဒါလေးကိုနှံ့အောင်မှုလိုက်မယ်ဆိုရင်တော့မကြခင်မှာအိုးလေးကတော့ရတော့မယ်နော်အနံ့လေးကအရင်မှုနေပါပြီကိုဆိုရင်တော့ကျမရဲ့အိုးလေးကမကြခင်မှာချတော့မယ်ဒါကြောင့်မလို့ကျမပေါ့နော်ကော်ရည်လေးပေါ့ဟိုဖြူလိုက်မယ်နော်ကော်ရည်လေးကကျမက corn starch ကိုပေါ့နော်တုံးထားတာဖြစ်ပါတယ်နော်အဲ့ဒါလေးကိုချကန်နေမှကျမထည့်တာဖြစ်ပါတယ်ရေလေးကရွှဲရွှဲလေးပေါ့နော်ကျမတို့စားတဲ့ခါလဲရတာရှိပါတယ်နော်ဒီ brand လေးပါဒါလေးကိုကျမတို့နှံ့အောင်မွေလိုက်မယ်ခုဆိုရင်တော့အိုးလေးကကျက်သွားပြီဒါကြောင့်မို့ချကန်ဒီမှာတော့ကျမပေါ့နော်ဒီငရုတ်ကောင်းမှုန်လေးနည်းနည်းလေးဖြူလိုက်မယ်နော်အဲ့ဒါဆိုရင်တော့အရန်မွေးပြီးရတာရှိတဲ့
ရန်ကုန်ထမင်းပေါင်းလေးရပါပြီကျမရဲ့ထမင်းပေါင်းလေးကအဆင်သင့်ဖြစ်သွားပြီစားရုံပဲမွေးနေပြီစားချင်ပြီဖိုက်စားပြီချင်းတုတ်ကလေးပါဟင်းရည်လေးနဲ့အဆင်သင့်ဖြစ်ပြီပေါ့နော်ကျမစက်သားလေးလည်းကင်ထားတဲ့အချင်းလေးနဲ့ပေါ့နော်မိသားစုတွေကျမ်းမာရေးညီတဲ့အစားတောက်ကလေးတွေလည်းချက်စားကြမယ်နော်အဲ့ဒါကအင်မတန်မှကျမ်းမာရေးနဲ့ညီပါတယ်နော်